သာဟုလာသုတ္တပနာဟုသောဘဂဝါတာကာထာကာရဘကိတမေဝတ္ထုသမေကထေသဗာတိတံသာဝတိယံဗန္တိအာယသမန္တံရာဟုလံအာရဘဗာတိတံအာယသမဗန္တိရာဟုလောဘဂဝန္တံဣဒ္ဓတဝောသသာဓုမေဗန္တိဘဂဝါတံခိတေနဓမ္မံဒေတေတုယမဟံဘဂဝါတောဓမ္မံသုတ္တဝါဧကောဥပကတောအပမတောအာတာပိပိဓာတောဝိရိယံတိဓာသမိန်ဗန္တိဝတ္ထုသမိန်တံဂိမိညတိရာဟုလဇကုနေသံဝါနေသံဝါတိအနေသံဗန္တိယံပနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယံပနာနေသံဒုက္ခံဝိပရိနာမဓမ္မံကံလနုတံသမနုပတိတုံဧတံမမဧသောအမသမိဧသောမိအတ္တတိနောဧတံဗန္တိတိဧဝမတိနာဗန္တိဘဂဝတာပါတိတံသာဟုလတန်ယုတ်မိသောသုတ္တံဒေသနာအပေါင်းကိုဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားသခင်သည်အဘယ်ရတိတ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၏အဘယ်သောသောအထုပ္ပတိကြောင့်အဘယ်သောသောအချင်းရာဖြင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိပြေရဝေရာဟုလမတိမြတ်ကိုအကြောင်းပြု၍သဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်သာဝိညုမြတ်စွာဘုရားသည်ယာဟုလာမတိသူမြတ်အားဝိပဿနာတည်ဟူသောကလနာရေကြီးယင့်တံထက်တံဘွားများစေခြင်းအလို့ငါသာဝတိပြည်ရဝဲတရင်သုံးနေတော်မူစဉ်ရှင်ယာဟုလာမတိသူမြတ်သည်ခရားထမောက်သွားရောက်၍သာဓုမေဗန္တိဘဂဝါသံခိတေနဓမ္မံဒေတိတုအစာရှိသည်ဖြင့်ဘုန်းတော်ကြီးများတော်မူလာသောမြတ်စွာဘုရားဘုရားသာတော်သည်အကျဉ်းသို့တဘောရှိသောရှင်တော်ဘုရားဤတရားကိုအောင့်မေကအဘောမမီတကူဒီဖြစ်ပြီးစိတ်ဉာဏ်ရသူချင်းကပြည်လင်မမေ့မလျော့မပေါ့မစားသောတတိတရားရှိသည်ဖြစ်၍ကိလေသာတို့ကိုပူပန်စေတတ်သောသမ္မပဒံလုံးလာဝိရိယ၄ပါးနှင့်ပြည့်စုံသည်ဖြစ်၍နိဗ္ဗာန်သို့စေလွှတ်သောစိတ်နှလုံးရှိသည်ဖြစ်၍ယဟန်တရားနှင့်အနေနဲ့ရပါ၏သူတို့တရားနှလုံးသွင်းမှုရန်အကျဉ်းချုပ်အားဖြင့်တပည့်တော်အားဓမ္မအတေသနာတရားစကားဟောကြားတော်မူပါဟုတောင်းပန်လျောက်ထားခဲ့ပါသည်ထိုကသဗ္ဗညုမြတ်စွာဘုရားသည်တံဂိမ်းမင်းတိရာဟုလာအစာရှိသည်ဖြင့်ချင်းသားရာဟုလာယခုငါဘုရားမိမိစကားကိုသင်ချေသားမည်သို့မှတ်တင်ပါသည်သာဝတိပြေရဝေရာဟုလာမတိမြတ်ကိုအကြောင်းပြု၍သာဝိညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်သာဝိညုမြတ်စွာဘုရားသည်ယာဟုလာမတိသူမြတ်အားဝိပဿနာတည်ဟူသောကလနာရေကြီးယင့်တံထက်တံဘွားများစေခြင်းအလို့ငါသာဝတိပြည်ရဝဲတရင်သုံးနေတော်မူစဉ်ရှင်ယာဟုလာမတိသူမြတ်သည်ခရားထမောက်သွားရောက်၍သာဓုမေဗန္တိဘဂဝါသံခိတေနဓမ္မံဒေတိတုအစာရှိသည်ဖြင့်ဘုန်းတော်ကြီးများတော်မူလာသောမြတ်စွာဘုရားဘုရားသားတော်သည်အကျဉ်းသို့သဘောရှိသောရှင်တော်ဘုရားဤတရားကိုအောင့်မေကအဘောမမီတကူဒီဖြစ်ပြီးစိတ်ဉာဏ်ရသူချင်းကပြည်လင်မမေ့မလျော့မပေါ့မစားသောတတိတရားရှိသည်ဖြစ်၍ကိလေသာတို့ကိုပူပန်စေတတ်သောသမ္မပဒံလုံးလာဝိရိယ၄ပါးနှင့်ပြည့်စုံသည်ဖြစ်၍နိဗ္ဗာန်သို့စေလွှတ်သောစိတ်နှလုံးရှိသည်ဖြစ်၍ယဟန်တရားနှင့်အနေနဲ့ရပါ၏ထိုသို့တရားနှလုံးသွင်းမှုရန်အကျဉ်းချုပ်အားဖြင့်တပည့်တော်အားဓမ္မအတေသနာတရားစကားဟောကြားတော်မူပါဟုတောင်းပန်လျောက်ထားခဲ့ပါသည်ထိုကသဗ္ဗညုမြတ်စွာဘုရားသည်တံဂိမ်းမင်းတိရာဟုလာအစာရှိသည်ဖြင့်ချင်းသားရာဟုလာယခုငါဘုရားမိမိစကားကိုသင်ချေသားမည်သို့မှတ်တင်ပါသည်သက္ခူတော်ရသည်နေဆလောအနေဆလောအနေဆဖြစ်ပါသည်ရှင်မင်းဖျားအကျဉ်သက္ခူတော်ရသည်အနေဆသည်သ
ထိုအနိစ္စစင်စစ်ဧကံမှန်ဖြစ်သောသကုထာယကိုဒုက္ခဟု၍ဒီသင်္ချေသမပါသလောဒုက္ခဟု၍ဒီသင်္ချေသမပါသလောဟုမေးမြန်းတော်မူပါသည်ဒုက္ခဟု၍မှပါကြောင်းပြန်ပြောင်းလျောက်ထားသည်တွင်ယံပနာနိစ္စဒုက္ခဝိပရိနာမဓမ္မံစရှိသည်ဖြင့်ချင်းသာရဟုလားအကျဉ်သကုထာယသကုပသာဒခေါ်သောမျက်စိအကြည်တတ်သည်မြဲလီမမြဲစင်းလီစင်းရဲ့ဖောက်ဖောက်ပြန်ပြန်ထွေထွေပြားပြားလီဖြစ်ပွားတတ်ပေ၏သူတို့မြဲလီမမြဲစင်းလီစင်းရဲ့ဖောင်းလွဲဖောက်ပြန်ခုတမျိုးခုတမျိုးသန္တန်ပြောင်းကားဖြစ်တတ်သည့်ဇက်ခုဒွာယဇက်ခုပသဒတိဟုသောအကြည်ဓာတ်ကိုဧတံမမဤမျက်စီသည်ငါဤဥစ္စာပင်ဒီဟု၍တဏှာအားဖြင့်၎င်းဧသောဟမတမိဤမျက်စီသည်ပင်လင်ငါဒီဟုမာနာအားဖြင့်၎င်းဧသောမိအတ္တငါဤအတ္တလိပ်ပြဟုသည်ဤမျက်စီပင်ဒီဟုဒိဋ္ဌိဆွေအားဖြင့်၎င်းရှုခြင်းငါထိုက်တံပါသလိုဟုမေးမြန်းတော်မူပါသည်ဒုက္ခနောဟိတံပန္တိဟုရှားဟုလားမထေသူမြတ်သည်ဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရားဒုသကုထာယသကုပသာဒမျက်စီအကြည်ဓာတ်ကိုဧတံမမန္နာဤဥစ္စာနာနာဤအတ္တလိပ်ပြဟု၍တဏမာနာဒိဋ္ဌိတို့ဖြင့်ရှုခြင်းသာမသိမှဘုရားဟုပြန်ပြောင်းလျောက်ထားပါသည်ဤနည်းဖြင့်သက္ခုဒွာယဝေအနိစ္စဒုက္ခအနတ္တနေတံမမနေသောအမတမိနမေသောအတ္တဟု၍ရှုရမည်အချင်းအရာကိုပြတော်မူခဲ့ပါသည်ထို့အတူပင်သောတ္တဒွာယကာဏဒွာယသိင်္ဂဒွာယကာယဒွာရမနောဒွာရတိဟုသောဒွာရ၆ပါးတို့၌လည်းအတိအသေးအနိစ္စဒုက္ခအနတ္တအာဖြင့်၎င်းနေတံမမနေသောအမတ်သမီးနမေသောအတ္တဟု၍၎င်းရှုကြည်ရန်ကိုလီဖော်ပြတော်မူခဲ့ပါသည်ထို့အတူအာယုံ၆ပါးဝိညာဉ်၆ပါးဖတ်တာ၆ပါးဝေဒနာ၆ပါးသိညာ၆ပါးစေဒနာ၆ပါးတဏှာ၆ပါးပထဝီဓာတ်အာဘောဓာတ်တိသောဓာဝါယောဓာတ်အာကာသဓာတ်ဝိညာဏဓာတ်တိဟုသောဓာတ်၆ပါးခန္ဓာ၅ပါးတို့၌လီဤအတူပင်အနိစ္စဒုက္ခအနတ္တဟု၍၎င်းနေတံမမနေသောအမတ်သမီးနမေသောအတ္တဟု၍၎င်းရှုကြည်ဖို့ရန်ဟောကြားတော်မူခဲ့ပါသည်ဤသို့လင်ရာဟုလာတန်ယုတ်တာအမည်ရသောဤသုတ်တံဒေသနာတော်မြတ်အပေါင်းကိုလျောက်စွာပြည်တော်အထုပ်ပကြောင့်သာဝတိပြည့်ရဝဲရာဟုလာရှင်သူများကိုအကြောင်းပြု၍သဗ္ဗညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရား